တရနင်းနီးပြောပါတစ်ဆယ်အောင်ချက်အနာပါတယ်ရိတ်လို့လေနော်ကျေးဇူးပါဟာမမရောက်လဲပြောတယ်ဘယ်လောက်ချက်တော့ဘယ်လိုပြောရမလဲကြည့်မလဲဒါလည်းဘလားလဲ150နင်းနီးပြောငါကြီး50အောင်နေ4 6 10 12 14 15 16ဘွယ်အလောအလောမင်္ဂလာပါကျွန်တော်မိတ်ဆွေညီကိုတွေလေးလာပါဟိုတင်ယူပါဗျအကြောက်လုပ်ငန်းတက်ရင်တော့သမင်းမငတ်တော့ဘူးကွာနော်တက်ဖို့တော့လိုရတော့ကွေကြောက်လုပ်ငန်းထဲမှာဒီမှာအလောအလောညီငယ်ညီမငယ်အကိုရောအန်ဒီရောအမရောအဲ့၄၅60 80ဒီလှုပ်ရှားလို့ရတယ်ကိုကြောက်လုံကတက်သွားရင်ပေါ့နော်မန္တလေးမြို့ရဲ့အဓိကစီးပွားရေးကတော့ကြောက်နဲ့ကျွန်တော်ရက်တည်ပါတယ်အဓိက main စီးပွားရေးခေါ်ပါပါကျွန်တော်ဝန်ထဲမှာလူပေါင်း1000ရှိရာရှိရှိပါတယ်ဗျာနော်စီးပွားရေးမန္တလေးမြို့ရဲ့စီးပွားရေး80ရာခိုင်နှုန်းကတော့ကြောက်ပါပဲနော်ကြောက်လုံကဈေးကွက်ကောင်းနေဆိုရင်ဘီယာဆိုင်အိမ်ဆိုင်စားတောက်ဆိုင်အကုန်ပေါ့နော်အကုန်ဆိုင်တကဆိုင်လုပ်ငန်းတွေအကုန်လုံးဟိုစီကားတိုက်မြိုက်စွာနဲ့ရောင်းကောင်းပါတယ်နော်ပြောချင်တာကကြောက်လုံကအဓိကလို့ပြောချင်တာပါနော်15 ဒိန်ကြိုက်တယ်ဘာပဲဒါလေးက35ဒိန်စီးပါတယ်အားလေးက330စီးပါတယ်โอเคခြံကလေးနဲ့ဆွဲတီးလေးက35 sorry 330ပါเนาะခုနဒီမှာကျွန်တော်40ပေးထားတဲ့လက်စွပ်ကလေးကို335လည်းပြန်စီးပါရယ်နော်ဘယ်ရောလားအေးကိုကြည့်ပေးမှာခဏလေးညပါနော်ချက်ကဝယ်မြားတဲ့အကောင့်တူတွေပဲလာအပ်နေကြတယ်အကောင့်တူကတော့ကိုတို့စောင့်ကြည့်နေတယ်ကိုအကောင့်တူတွေအများကြီးလာဘလားလဲဒီနေ့ချက်တောင်မေးမယ်။ဟိုမှာလေအဝါကြီးအဝါကြီးဒီနေ့ချက်တောင်လာပါနော်။ဘလောက်ဖြစ်မလဲ။အဝါကြီးအတဲ့ဗျာနော်။အားတော့ပို့ရင်မေးပြီ။3000အောင်။မရဘူးကွာ။တိန်3000အောင်။တိန်3000အောင်ကောင်းကောင်းကက်ကက်။နီနီ။တိန်3000အောင်နီနီကက်ကက်။တိန်7000ခေါ်တယ်ဟို5000လောက်စီးမယ်။ဒီနေ့ကြောက်လေးတွေမရအောင်တော့ဒီနေ့ကြောက်လေးတွေရတယ်တဲ့။ခလေးလာရောကို။ချက်ကအဝါရည်ပြနော်။အဝါရည်အဖြောင်ပြနော်။3000ကက်ကက်လောက်လေ။ဘာလို့လဲ။ဘာလို့ပေးထားလို့လဲ။ဒီအစ်စ်ကိုလို့လား။ကျွန်တော်တော့ဘောရီကဒီနေ့မှပြလဲ။အစ်စ်ပေးရတယ်ကိုလို့လား။အစ်စ်ဆိုရင်ဈေးပွင့်ကြည့်အောင်လေ။ကျွန်တော်ပါတယ်မရတော့ဘူးလို့။တော့နေတိတ်ပေါ့။ကျွန်တော်တော့အကောင့်နေလိုက်မှဘူးတော့ကိုအကောင့်နေတိုးတိုးလင်းပုံနေလို့တိုးတိုးလင်းနာမည်နဲ့တော့အကောင့်လာအဲ့ရင်တော့အတုတွေပဲတော့ကိုနော်တခါတည်းဘန်ပြလိုက်ဒီကောင်နေဒီကောင်နေကိုတို့ရဲ့ live ဟာဒီမှာ Facebook ထဲမှာရှိနေလို့ရှင်အန်နေများတယ်တနေ့မဟုတ်တနေ့ဒီကောင်နေလိန်ပါပဲဘလို့လိန်ရမလဲလိန်ပြီးပေါင်းများစွာနဲ့လိန်နေလူစွာယုံကြည်အောင်လိန်ပါလေကိုယုံကြည်အောင်လိန်ပါဖြစ်တဲ့တည်းကြောင့်ယုံကြည်အောင်သူကအကိုတို့ရဲ့အားနဲ့ချက်အားသာချက်တွေသူကစုံစမ်းပြီးမှလိန်လာပြီးမှအကိုတို့ယုံကြည်အောင်လိန်ပါဒါတိုးတိုးရဲ့အလုပ်လေနော်ဒီကောင်တွေကကျန်တဲ့နေရာလာမတိုးတက်မအောင်မြင်တာမကြည့်ွားတာအလိန်တဲ့နေရာကျဆရာကြတယ်ကိုလူတစ်ပတ်တော့ယုံကြည်အောင်ပြောနိုင်တယ်ပေါ့နော်အလေးကတိန်3000ကက်ကက်ကိုခြိုက်တာကက်ကက်ကိုမရတာလားဘလောက်ဆိုစီးပါလဲ5000တပွင့်2ပွင့်ကို5000တပွင့်2500ကျတော့ကိုပယ်နေနေသေးတယ်ကိုရှောက်လာတယ်တည်တယ်ပယ်နေနေသေးတယ်ပဲဒီတဲ့နည်းနည်းကြီးရင်တော့မစိုးဘူးကွာတပွင့်2500လည်းခြိုက်တယ်3000လည်းခြိုက်ဒါကတော့2ပွင့်ကို3000ကက်ကက်တော့ခြိုက်တယ်ဆိုတော့အဝါရည်တော့ကိုအဝါရည်တဲ့ပဲ6ဆူမှာ6ဟုတ်တယ်ဒီကိုရှိရ6တရားတော့6ဆူမှာ6တွေပဲကြီးရတာနော်ဒါအဝါရည်ခေါ်တယ်ကွေနော်အဝါရည်အဲ့တော့ဝိုင်းဝိုင်းမောင်းမောင်းဆော့ဆော့ပေါက်စီပုံတမျိုးပါနော်73တက်တမ6ရှိမယ်73တက်တမ3ရှိတယ်
ดูเดี๋ยวเราโกดระมาตรงนี้บ้างเนาะสังหารเดี๋ยวมาตรงนี้ชิมเองสติเดี๋ยวมาชิชิเดี๋ยวชิเดี๋ยวมาเลี้ยชิเองนะทีก็จีจามรู้ว่าโอเคจันนรู้อะไรมาจีจามเนาะเพราะว่าลองภายในคอมพิวเตอร์พี่ยาวมีเว็บีสูงมากว่าจันนรู้เอามาน่าสาดีไปจีอะไรวะเนาะตรงนั้นก็แกกูไม่อยากอุ้งสุดเลยเนาะฉันว่าเราปีมาสวยสีจันนะวะเนาะสีปีมาในเนี่ยตัดเชนตัดลุยามะวะโอเคโอเคว่าโอเคว่าลาเลยนะเนาะมีมาโทรเยอะเนาะว่าอยู่เชนนะตอนนั้นก็แกกูมาเร็วละพี่จะนอนเสกวันเนี่ยจีอะไรเนาะเสกวันเนี่ยเจ้าก็ไม่รู้หมดละเลยว่าทำไมเสกวันเนี่ยจีอะไรเลี้ยงเสกวันเนี่ยจะรอยังแต่ลูกกูจะได้งานเราเนี่ยงานเราเนี่ยจะมาเร็วกว่าเนาะโอเคโอเคจีจุ๊บอ่ะเจ้าพี่อะไรเจ้าจุ๊บอ่ะว่าคุยน้องไม่คุยใครไม่ได้เราใจเราตลอดเลยว่ามาน้าท้องเด็ดเด็ดเนี่ยมาเบี้ยวบ่ซีเมสเบี้ยวไหมเบี้ยวไหมเนาะเปลี่ยนไม่หิวเพียดวะเนาะเจ้าเนี่ยชื่อซะเปลี่ยนอะไรไปอะไรอ่ะไปเล่ามาเลยมาเจียวมียาวนะมาเจียวมียาวนี่นี่ไปเล่ามาเพียบอะไรกันอยู่ตัวไทยตีตัวเราดิมันเนี่ยเราอยู่ช่วงนี้เลยส่วนมันโซ่ดิเนาะแล้วมาลิจิอะไรส่วนโซ่ดิเนาะกูมันเนี่ยดิมาติจ้าสิละล่ะติจ้าสิจันโอ้คุยบีมาเคไรเดาวะเนาะแล้วมาเอาใส่ตัวเราแล้วแล้วบางคนเปียตัวเราดิมาเสียอุดท่าแม่อาก้าวเนี่ยกูเจ๊เจ๊ลีเนาะกูมีมาเปล่าเนาะที่บ้านก็ทุลุที่บ้านก็จีเนาะมีเนี่ยเนี่ยเย่เย่เย่เปล่าเนาะเจ๊เปล่าเนาะกูเจ๊แล้วเจ๊ลียาเจ๊เนี่ยรู้จังมาทำไปแล้วเจ๊เบ้กูทำไปแล้วเจ๊เนเน่ตะเบ้จิเว่เลยซี้มะล่ะงาเจ๊เอาบ่เลยเด้อล่ะงาเจ๊เอาบ่เลยเนาะผุบล่ะเนาะงาเจ๊เอาบ่เลยเนาะผุบเหมือนกันนี่งาเจ๊อ่ะတော့เนเน่ตรงไหนเว้ยตะเบ้ลุยาดิตะเบ้ยามล่ะเบ้จิเลยพ้องซะจิมะล่ะโอเคเจซุบ๊ายบายถ้าเลี้ยไม่ย่าดาล่ะถ้าเลี้ยชွမ်းบอลีเลย10ไร่เนี่ยไม่ย่าอูจ้ะกูเนาะยอมบ่ชิยไปบ่ากูยอมมั้ยบ่แล้วมาเลยโอ้10เนี่ย10ไร่บ่กว่าเนาะผุบတော်ပြီဗျကျွန်တော်အဲ့တော့အမြင်ဆုံးပဲကြိုက်တော့ကျွန်တော်လည်းပြန်ရောင်းစားပါနဲ့လीနော်ဒါလေးကတကောင်းကို5000နဲ့ရထားတယ်1 2 3 4 5 6အပွင့်ရေ6ပွင့်ပါတယ်တပွင့်ရ1000ဝင်ဟမ်ဒါလေးကဘယ်လောက်မှဟိုဟာဟိုဟာပေါ့ကျွန်တော်5000ပေါ့နော်5000ဝင်ထားရဲ့ဆိုတော့တပွင့်ကိုကျွန်တော်တို့ဘယ်လောက်ကြာမလဲဆိုရင်10 2 3 4 5 6 6ပွင့်ဆိုတော့တပွင့်ကို1000ကြီးပိုင်းကြာပရိန်ကားရတယ်ကျွန်တော်တို့3000တကယ်3000ဟုတ်တယ်3000 3000ပဲရှိတယ်ဒါကြိုက်တယ်ယူမယ်တကောင်းချင်းလည်းယူလို့ရတယ်ပေါ့အားလုံးလည်းယူလို့ရတယ်10 2 3 4 10 2 3 4ပါနော်အဲ6000တုံးပါဗျ6000တုံးပါယူပေါ့ယူ6000ပါ1 2 3 4ပေါ့ရေးပေးပါနော်တကောင်းစီရယ်ယူလို့ရတယ်4ကောင်းလုံးလည်းယူလို့ရတယ်2ကောင်း3ကောင်းလည်းယူလို့ရပါတယ်နော်ตะโกง6000တော့มาบอลนี่อิจิเล่เนาะกูตัวฉีกเล่นี่ล่ะชาด้าจอกสีฉีกๆเล่นี่บากูกูเล่นติดกูเล่นอ่ะติดบาตัวกูเล่นอ่ะติดตะคาเนี่ยมามั้ยเนาะมามูมูไข่นัมเบอร์1บาเนาะนัมเบอร์1เลยมามูมูไข่แม่ยินบอแม่ยินบอ3แม่ยินบอ3กูวินซอซออ่ะ4นัมเบอร์4บาเนาะดิมาจอกเล่จี้บากูอิจิบอกเล่ชีบอกเลยเนาะถ้าเราจะเดี่ยวแท้ล่ะ
မလားလဲဒီနေ့ပြဒီနေ့ရတော့တရားမှတော့ကုလို့ပါတယ်ကွာမဲ့တူတူကအားနာလို့မပေးဘူးလေဒီတဲ့ရတရားနေဟောပြစ်မှာဆိုလို့ဒီနေ့ဘလားမဒီနေ့ကုလို့လေတရားပေါ်လို့တရားပေါ်မှပြစ်မှာလားโอเคမပေါ်ဘူးပြချေစကုလို့ဘလားမြင်တာ10ဘိုင်းမြင်တယ်10ဘိုင်းတရားကမ်းမဒါလေးဘလားလဲတရားကမ်းမြင်တာမကက်ဘူးမကက်ဘူးကိုရဟုတ်တယ်ဟုတ်တယ်ကိုမကက်လို့ပါဒါလေးဘလားလဲပြကို3500ဒီနေ့ပြောပါကိုဒီနေ့ပြောပါ၆လနားမပေါ့အနာစာရှင်းအနာစာရှင်းကွာလေကိုကျွန်မျက်စိနဲ့ပြန်တာ100နီးနီးလောက်ပဲပြန်တယ်ဘယ်လောက်ပေးထားလဲ180ဟိုးမာလေကြောက်တယ်အဲ့တော့ဈေးတွေကွာရော180တောင်ပေးထားတယ်ဒါလေး15ဒိတ်နဲ့ဈေးတဲ့အရေးလေးပါဆွဲကြိုးလေးကိုနော်စေးရီကကြောက်သားကောင်းတယ်စေးရီနေရပဲနော်ဘာလဲဘာလဲညီမပြပေးရနော်ဟမ်ဟောမနက်ကရတယ်မနာကကိုကြီးကျွန်တော်ပြန်ပေးလိုက်တယ်နည်းနည်းအခွန်ကလောက်ခွန်ပါလို့ကိုနော်အခုတို့ယူမယ်ဆိုတော့ပြောပါပိုင်ချင်းတော့ရောင်းကျင်နေတာကိုကြီးကျွန်တော်ကတော့အဲသူတို့ပြောလိုက်တာပါကျွန်တော်တခြားကြည့်တယ်ရေပိုင်းစစ်ကြည့်တဲ့အချိန်မှာသူကပေါ်လာတယ်တော်တော်ကြီးပေါ်လာတယ်နည်းနည်းလေးအခွန်တုပုံတော့ပေါ်အုပ်ထားတာပါနော်ကြောက်ကြီးကကိုကြီးတကယ်တော့အခွန်စစ်ဆိုရင်ယာကြောက်ဖြစ်မဲ့ကြောက်လေသူက15ဒိတ်နဲ့ပေးတဲ့ဈေးနဲ့အဲပေးတဲ့ဈေးနဲ့စီးပြီးမှတတ်အပ်တာဆိုတော့ကျွန်တော်ကြည့်လိုက်တဲ့အချိန်မှာကြောက်ကပြီးတော့ကျွန်တော်ကရမ်းပေးတယ်ဆိုတော့ကပွဲစားကျွန်တော်ရှိကိုအမြဲတမ်းလာရောင်းနေတယ်ပွဲစားဖြစ်တဲ့တဲ့ကြောင့်ကိုလူရင်းလိုမျိုးပွဲစားဆိုတော့မဟုတ်ရင်တော့ပြန်ပြောလို့ရတဲ့အနေထားရှိလို့ကျွန်တော်ကကြောက်ကိုဈေးပေးလိုက်တာပေါ့နော်အခုတခြားပြန်ကြည့်တော့ကြောက်ကတကယ်တည်းမဟုတ်တဲ့အနေထားလေးလှုပ်ရှက်ပါတဲ့တဲ့ကြောင့်ကျွန်တော်တို့ပြန်ပေးလိုက်တာပါနော်ဒါလေးဆေးဒါလေးရှိတ်သွားတယ်ပေါ့နော်ရှင်းလားအရှိတ်သွားလို့တနေ့ရှိတ်သွားလို့ပါကောဒါလေးကဖားလေးပါဒါလေးဘလားလဲလန့်ဝါလေးတစ်ဆယ်ရောက်ရမလားဘယ်ရလောက်နော်ကျေးဇူးပါချိတ်အလုံးနေကြောတိတ်မကြိုက်ဘူးကွနော်ချိတ်အလုံးရောလေချိတ်ကိုမှတာရိုက်တဲ့ဟာဒီကဒါလေးကျေးဇူးဖြစ်ရှင်နေတဲ့အရှိကအမဲလေးโอเคကြည့်နေတယ်ကိုဒီမှာမဲလေးကြည့်မဲတော့အသားနဲ့မြင်ပါလားဝါလိုက်ပြဒါဘလောက်လဲအပေါ်လို့ပေါ့ကွာကျွန်တော်မဲရမယ်တူတူအားနာလို့လေးကွာဘလောက်50ဟောမှလေးအစ်စ်ဆိုတော့လောက်တော့လောက်ပြီကွာမပေါ်လို့ကွာနောက်ကြောက်ကြည့်မယ်တနေ့ဝါတယ်ကွာနော်ဈေးကွာတယ်နော်ကွာကျေးဇူးဒါလေးကဘယ်သူကလဲဗျနှစ်ပတ်စုံနဲ့တစုံတစ်ခွင်းလားဒါလေးလားဖြုတ်လိုက်ပြီညီမဟေးဒါလေးဒါလေးလားဟုတ်တယ်ဒါလေးဘယ်လောက်ပြောလဲငါကြီးတို့အားကောင်ရ1500နီးနီးဘယ်လောက်လဲငါကြီး6လ500အောက်ကြိုက်တယ်500အောက်ထိုင်ကိုကဘယ်လောက်ပေးရလဲလေကျေးဇူးပြုရည်